အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်တို့ဘီရင်ဆရာကေဇော်ဟိမခင်ဗျ။တန်လိုက်တုံးလေးတွေအစဉ်ပြေကြလာနော်။သူကလိုက်စီတာပေါ့နော်။လိုက်စီတဲ့ကတ်စီတဲ့ဓာတ်သဘောလေးရအောင်စားပေါ့နော်။ဒီကနေ့လဲတန်လိုက်တုံးလေးနဲ့ပတ်သက်ပြီးတော့ဒီငွေဝင်လာစေနိုင်တဲ့နော်။ဝေကြီးလက်လာပါတွေဝင်လာစေနိုင်တဲ့အစွမ်းထက်ရေရာနီးတောင်းတစ်ခုထပ်ပြီးတော့ဖော်ပြပေးအောင်မယ်ဒီတန်လိုက်တုံးလေးနဲ့ငွေဆက်ကူနဲ့နှမျိုးတွဲပြီးတော့ပဲအဲဆင်လို့ရတဲ့ဓာတ်နီးလေးတွေကများတယ်နော်အစွမ်းထက်တွေရအောင်တော့ရှာကြည့်ပေါ့ဗျာနော်ရပြီဆိုရင်တော့တော်တော်လေးဝမ်းသာမှာပဲအခုဖော်ပြမယ့်နီးလေးကလည်းအမှန်တန်အစွမ်းထက်တယ်အဲသူကလည်းနောက်တိုင်းကမြတ်ပညာနေလာတာပါတကယ်တော့အပမင်းသင်္ခါကလည်းနော်ဒါယူသုံးထားတာပေါ့နိုင်ငံကျော်နော်ဘာထုတ်လုပ်ခဲ့တဲ့ဒီ channel ဘိုင်းမှာမျက်နှာခုံးအနေနဲ့ပါတဲ့နီးလေးပဲအခုဖော်ပြပြီးမှာအမတန်စွမ်းနဲ့လွယ်လွယ်လေးနဲ့ငွေဝင်တာအဲကိုကကိုလာလေးဖာလာစီလေးမလိုဘူးပေါ့နော်ဝေဆက်ကူတရက်ကိုကိုလှုပ်စွဲမှာပဲကိုလုပ်မယ်1000နန်းလည်းရတယ်9000နန်းလည်းရတယ်နော်1000နန်းလည်းရတယ်ဖြန့်ခင်းလိုက်ပေါ့အဲ့ပုံမှာတန်လိုက်တုံးတင်မယ်နင်းစီပန်းတစ်ခွင့်လိုပါတယ်နော်နင်းစီပန်းလေးနင်းစီပန်းကလည်းစွမ်းတယ်နော်စူးမပါတဲ့နင်းစီလေးပြရမယ်ပေါ့နင်းစီကဆူတောင်းပြည့်တယ်နော်ဘူတုဒ္ဒအနေနဲ့မှတ်တာနင်းစီဘန်းကဆူတောင်းပြည့်တယ်ဒါပေမဲ့တကဘာလုံးသုံးတာသူကနော်တကဘာလုံးလည်းကြိုက်တယ်နင်းစီဘန်းကအဲဖျားလူရင်လည်းအမတန်ဆွမ်းတယ်ဒါပေမဲ့ဖျားလူတဲ့အခါမှာတော့သူကစူးရီမပါရဘူးနော်စူးပါတဲ့ဘန်းဆိုရင်သူကအနိဋ္ဌသဘောဖြစ်သွားပြီဆိုတော့မဖြစ်မနေနင်းစီဘန်းကိုအဲသူကတင်မယ်လှူမယ်ရရတက်စင်မယ်ဆိုစူးမပါတဲ့နင်းစီဘန်းလေးကိုသုံးပေါ့နော်ဟုတ်ပြီနင်းစီဘန်းတစ်ခွန်းနော်ဝိဆက်ကူပေါ်မှာတန်လိုက်တုံးကိုတင်လိုက်ပြီအဲ့ပုံကနေနင်းစီပန်းလေးကိုလိုထပ်တင်လိုက်မယ်လွယ်လွယ်လေးပဲနော်ဒါပဲအပြည့်နဲ့ဂါထာလေးတခုတော့ရေးပါတယ်ဂါထာဆိုတာကဟိုမြန်မာလိုမဟုတ်ဘူးသူ့ရဲ့မူရင်းကတော့အင်္ဂလိပ်ကဗျာလေးပေါ့အဲ့ကဗျာဟာတကယ်တော့ဂါထာပဲနော်အဲ့ကျွန်တော်ဆိုပြမယ်လိုလေးပို့မယ်နော်ငွေစက်ကူလေးကိုဒီလိုတန်လိုက်နဲ့နင်းစီနှမျိုးတွဲပြီးတော့ပို့ရင်နဲ့ပို့ရင်နဲ့ Money money come to me and send me onSpending spree, no? Money, money come to me and send me on a spending spree. အဲ့ဆရာဟာအင်္ဂလိပ်လိုဆိုတာတိတ်မလုပ်တတ်ပါဘူးပါဘူးဆိုလို့ရှိရင်လည်းလွယ်လွယ်လေးပါ။အဲ့အဓိကဘာသာပြန်လေးကတော့ဘာလို့ဆိုတော့ငွေတွေငွေတွေငါစီလာစားဟိ။အဲ့တန်းဆိုလဲရတယ်မြန်မာလိုဆိုလဲရတယ်နော်။ငွေတွေငွေတွေငါစီလာစားဟိ။ခုနခေါက်ယူလိုက်ရတယ်ကျိုးရင်းနဲ့ပို့နေမယ်ဇက်တိုက်ပို့နေမယ်ပြီးတော့အဲ့လေးကိုလှုပ်လေးတင်တာတက်စင်တာလိုက်မကြဘူးဆက်ချင်းငွေဝင်လာမယ်လက်ပွင့်လာမယ်နော်အကျွန်တော်မနေ့ကဒါလေးကိုလှုပ်နေတော့ကျွန်တော်လာပြီးတော့ ground မဲ့လူတယောက်ရောက်လာတယ်ပွဲတွေ့တယ်နော်အားလုံးပဲလက်လျက်ငွေကြီးအခက်ခဲရှိတဲ့အခါငွေကြီးလိုအပ်တဲ့အခါမှာဒီနီးလေးနဲ့လက်တွေ့လှုပ်ဆောင်ပြီးတော့အကျိုးရှိနိုင်ကြပါစေလက်တွေပွင့်ပြီးငွေဝင်ကြပါစေလို့ကျွန်တော်ကဆုတောင်းမေတ္တာပို့တာပေးလိုက်ပါတယ်